Allah mengawal pasti dari mana desa ini dek, mana guys ni ane jalan jual lagi barai, cuma siang buka. Kalau di depan macam tu, biar je nih cawan liar. Oh, pihak ni berkata, aceh you biro di lawu lude, suruh hanya sesuatu macam tu. Kau ni apa? Ipi nyai cincin sah. Jadi aku kenal kenal mili barai. Ah, di mana tu aku pinjai cincin berlawu lude, alu mili. Jadi aku apa mama di bu aceh kaya sah mah sah si ni. Aceh awal malah alu mili kenal kenal mili. Kalau jadi aku biar je nih aku ah, ni tu tu aku. Ane cakap dalam si ibu, language kat language tu ya barai, mesti kau ya lepa. Oh, baru tu jadi aku. Imaru bagaimana mah, biar ni dia tuh dia. Cukup ni aje masih bah. Tapi memang biar ni lah. Cuma mienya biar bah. Language kah, listening kah dah lah. Aduh, tapi baru kusi le. Ia ini ane, sekarang tu ramai mian, mati. Tu mian tak kahana tau, aku nak kahana tau, mungkin betul lah tau. Macam tu mian terlalu deh, aku tung lah deh, aku ngah lah deh, sakit. Aduh, so ini, cuma tu ramai mian kah, biar lah sih. Cuma lupa, tung lah ane le, ABC dia sah dia mah. Aroh, aku new solution ni, cuma apa ni barai? Aku nak aku mahu dah ni. Eh, ini mana aku? Di bagian aku keliru. ABCD ni, oh, subjek berani, mati mau, terus nane tapi dia nak. Eh, mana aku new aku ni barai? Tapi cuma cakap biar aku, no, cakap biar biar ni, cara apa pun ni, mesti buat aku. Di dalam aku nak cakap apa aja. Tapi cuma dia cakap biar aku, listing ni dia aku payah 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 untuk tiri, kau mahu membiar ni, kau mesti tu, mesti. Aroh, pinjai cincin ah, sih ni, kau mana? Masih ni. เสียงมันจะมาอ๋อยี่ที่ละว่าปีนี้ยี่ชิบุชิบุชิบุเอ๋ยแต่เนี่ยเสียจะมาโอ้พูดมาเลยเนี่ยเดียวไปยังไงอ่ะจะน้องเราเดาเราไปยี่ชิบุเอ๋ยอ๋อดีมาอะไรส่วนใหญ่เพื่อนไหนยี่ชิบเอาตัวเส้นน้ำเนี่ยดีนี้ดูน้ำเลยนะโอเคดีนี้น้ำเลยจะน้องตีนันบอลลูนแชมป์เป็นไปเลยโอเคดีนี้น้ำเลยน้ำจริงกว่าเด็ดตู้ภาษาไทยมันตัวเนี่ยดีฮะดีแจ่มดีน้ำเรียนเด็ดน้ำเรียนเด็ดน้ำเรียนเด็ดเอ๋ยเราเดียวปูเงี้ยจ่
နဲ့လုံအောင်ကြည့်လို့ငါဒီ D class တဲမှာတော့နေလို့အဆင်မပြေတော့ဘူး။ तू အဲ့လိုတွေးလာတာတခါတူတာ။စိတ်မပူပါနဲ့။ဘာဖြစ်လို့လဲ။တယောက်နဲ့တယောက်မတူပါဘူး။တယောက်တယောက် skill ကလုံအောင်မတူပါဘူး။ကျွန်တော်တို့က comparison လုပ်တဲ့ခါကျရင် nice ရှင်ကသူများတွေကိုတော်တော်ပြီးတော့ nice ရှင်ကအတော်တော်အားလုံးစားပါလေ။ကိုယ့်အကူ nice ရှင်။အဲ့တော့ကိုဒီမနေ့ကနားထောင်နေခါစကားလုံးဆက်တယ်မှာပြောတော့ငါလုံးဝင်နားလေတယ်ဆိုရင်ဒီနေ့ငါလုံးနဲ့မရောအောင်မတူသားဘူး။ဖြစ်နိုင်ခုနလုံးနားလေမတူပါဘူး။တပတ်ကဆိုလို့ရှိရင်ငါးလုံးတော့မရောစင်နဲ့ခုနလုံးရှစ်လုံးဆယ်လုံးပြည့်ရင်ဖြစ်သွားတယ်။အဲ့လိုမျိုး day to day ပေါ့နော်တနေ့ချင်းတနေ့ချင်းကိုကိုပဲနှိုင်းရှင်မှာငါတိုးတက်လာတာဆုံးလို့လားဗလား။အဲ့တော့ကျွန်တော်လို့မှသူများနဲ့နှိုင်းရှင်လိုက်တဲ့အခါမြင်းတွေနဲ့တွေ့ရင်စိတ်တက်တယ်ကြာနေငယ်နှိမ့်ငယ်တွေနဲ့တွေ့လို့ရှိရင်ကိုဟိုမန်နေတက်နိုင်တယ်။အဲ့တော့ပညာရည်ချင်းက၅တန်း၆တန်းလောက်ဆိုလို့ရှိရင်ကိုဟိုအဆင်ပြေပါတယ်ကြိုးစားမယ်ဆိုလို့ရှိရင်ပေါ့။ဒါပေမဲ့တတိထားမှာကားနဲ့သွားတဲ့လူနဲ့စပိန်နဲ့သွားတဲ့လူနဲ့ရောက်တဲ့အချိန်တော့မတူဘူးပေါ့ဗျာ။ဥပမာပြေးတဲ့လူနဲ့လမ်းလျှောက်တဲ့လူလမ်းလျှောက်ရင်တနာယီမှရောက်မယ်။ပြေးရင်နိုင်ဝတ်နဲ့တောင်းရောက်မယ်။အဲ့ခါကျတော့ကျွန်တော်တို့ကအားနေတယ်ဆိုရင်ပူအားထုတ်ပါလိမ့်မယ်။ကိုလိုရနိုင်တဲ့နေရာတွေကိုဆရာဆရာမတွေကိုယ်ကိုယ်နဲ့တိုင်ကိုဆွေးရအောင်မယ်။ငါပညာရေးရှင်းနေလို့တက်လို့မရပါဘူးလို့မတူမိပါနဲ့။ပင်တင်တတ်မှမဟုတ်ပါဘူး။ language ကကျွန်တော်တို့ကဒီပညာရေးချင်းအားနေလို့ရှိတယ်အစစ်ကြီးပါတယ်တိုးတော့ညာလေကျွန်တော်ခုနပြောလို့စာရန်နေရေးဖို့စောင်းမရေးဖို့ level 2ကိုပြောတာပေါ့ကွာလုပ်ငန်းဝင်သက်ဆိုင်ရာနေရာဒေသတီးမှာ communicate လုပ်ဖို့ပြောဆိုဆက်သွယ်ဆက်ဆံမှုတွေကတော့ကျွန်တော်တို့ပညာရေးချင်းအားနည်းလေရနိုင်ပါတယ်ဘာမှစိတ်ကြီးရမှာမဟုတ်ပါဘူးအရေးကြီးတာကကိုကအားနည်းရင်အချိန်ကုန်ပြီလို့တို့ဆယ်အောင်လေဘွဲရရဲပမာနဲ့ဒုတိယနဲ့ချီတယ်တိုးတော့ညာလေအချိန်ကအားနည်းလို့ဆိုလို့ရှိရင်တော်တော်လေးဝီးဖြစ်တာလေရှိပါတယ်အကျိုးဆိုလို့ရှိရင်ဒီမှာတွေ့မှုလေ၈တန်း၉တန်းလောက်ပဲရှိသေးတယ်ကလေးတွေရှိတယ်ဒါပေမဲ့အချိန်ကအားကောင်းနေတော်လေးမြန်တဲ့လူတွေ့ရပါတယ်အဲကြောင့်မလို့ဒီအတန်းပညာရေးချင်းကဟိုရှိလာရင်လည်းကောင်းတယ်မရှိဘဲနဲ့အားနည်းနေတယ်ဆိုရင်လည်းဘာမှစိတ်မပူပါနဲ့အချိန်တော့နည်းနည်းပို့ပေးရပြီးပေးရပါလိမ့်မယ်အကျိုးဆိုတိတ်တောင်ပုံမပေးရပါဘူးလေဗယ်လောင်းလိုက်ွားရလူတွေလည်းတွေ့ရပါတယ်အဲကြောင့်မလို့အရေးကြီးတာကအတင်းတန်းမှာကိုယ်ပုံမလေးလို့ပြောတာကိုဒီဘလုံးလေးထားရှိတယ်ကိုဒီဘလုံးထားရှိတယ်အဲလိုဒီကတင်တဲ့တင်မှုနဲ့ကိုက်ကြည့်လားမကိုက်ကြည့်လားကိုက်ကြည့်ရဆိုလို့ရှိရင်လည်းဘလုံးမြန်မာလိုအပ်ချက်ချနိုင်တယ်ဘလုံးမြန်မာခက်ခဲချနိုင်တယ်ဆယ်စမားတွေမြန်မာလိမ့်မယ်အခါကျရင်ဘလုံးလောက်ပါလို့ suggestion ပေးပါလိမ့်မယ်အဲလိုဆိုလို့ရှိရင်အဆင်ပြေပါအရေးကြီးတာစိတ်ကြတာငါတကယ်ရအောင်လုပ်မယ်ဆိုတော့စိတ်ကလေးနဲ့ပွားမယ်ဆိုလို့ရှိရင်အချိန်တော့သူများလည်းပုံပေးရင်ပေးရမှာပေါ့ပြော့၅တန်းဖြစ်တယ်၆တန်းဖြစ်တယ်၈တန်းဖြစ်တယ်၁၀တန်းဖြစ်တယ်တိတ်ပြီးတော့စိတ်ပူပါနဲ့အဲတော့တချို့ကလည်းရှိသေးတယ်တခါကျွန်တော်ကတော့အာကြောင်းပြီးသွားပြီအဲသူကအဲဘယ်လိုပြောမလဲကျွန်တော် level 1နဲ့ဆိုရင်နေနေမလားအဲ့လိုပြောရလို့ရှိတယ်အဲ့ဒါမှလည်းပြဿနာကြီးကျွန်တော်တို့အတန်းမှသင်ခဲ့တာကစာလေးအခုသွားမှက language အဲ့တော့ပညာဘုံကကျွန်တော်တို့ဒီမှာဆိုလို့ရှိရင်ပြောထားတယ် English to English ကိုသင်တယ်အဲ့ခါကျတော့တက်ကြည့်မှပဲသိလိမ့်မယ်သူကဟို
Masa level yang ni di solo le, di language pun malu di, cikgu sila masih lagi, cuma lu kamera ke, atau sahaja di no di mana, ada mulu, wah ni jadi semua lor, terjadi lagi dah, popular asing dia, apa sahaja cuma lu ambil orang, obi, di dalam semua dia, level ni ada tim yang ambil, ni ada tim yang ambil, kalau mana semua dia, semua pasal terbuka dia kuat tapi sih, lalu Oh, tu flexible dia mohon, aku like belum belum bina. Kalau kau di language ni, kau nak tu le segan ni sama, faham segan ni sama, kau ni mula balik. Kau yang kau belum hengat lah, language mana belum hengat lah, kamu pun belum hengat. Jono lo dia tuan ni, tuan macam ni dia sih, tak kira language tu tuan ni, sih balik. Kau jangan mula, jono dia ini sih, dia ni ni sih, kau ye jadi cuba auto move. Sesama dia jangan mula, kau ye Biru saya lain lagi, tu lah aku mau bantu dia. Skate dah, kuala balik ni. Kau ye skate, ane ini dah lo, cik ane ini dah lo, cik biar lah. Ya balik ni, cik aku akan bantu lo, cik biar lah tu balik ni. Ali lo review dia mana? Aku dah lo yang dia kekem cik awak terus lo. Dan itu, ramai kerja tak pun bina lagi. Aku mula ni, aku terus sih bina mana? Aku sama. Tiada nama aku mau, cari nama dia le. Tiada apa, kuat ni aja ane esok ni. Lalu ni, tiada nama, tiada siapa mau kuat sah dekat. Aku mula ni, jom jumpa aku yang ciri berusi esok. Aku tanya sih bina, pada nama macam tu. Asal usi, kau ber, lolo macam tu. Ada jangan ni bina mana? Kau bila sih bina tu mana? Aku ni aja, sih ni kau mana? Mesin ni, seni ni mana? Language kali dah tu, ya mana? Soalnya kau ni macam tu. Jadi kalau cari mana, kalau degree tu kalau cuma terlalu ini, dan awam ini, jangan bermaksud saya cawan lagi tu. Jadi ni terbaik solusi. Lagi insya Allah begitu jawab mana, terbawa tu ni pun terbawa tu ni pun cawan tu lebih asyik esok ni. Kau mesti ikut jawab mana, kalau apa sih terlalu ini dah, mana jangan bermaksud saya cawan lagi tu. Jadi macam mana?